ကျွန်တော်ကတော့ရန်ကုန်ဂရင်9ရာအထူးကုဆေးရုံကြီးအသည်နယ်တဲကျေလမ်းကြောင်းခွဲစိတ်ကူပညာဌာနမှာတာဝန်ထမ်းဆောင်နေတဲ့ခွဲစိတ်ဆရာဝန်ဒေါက်တာနေရင်ဖြစ်ပါတယ်အခုဆွေးနွေးမယ်အကြောင်းအရာကတော့အသည်ကန်စာကိုဖြစ်ပွားစေနိုင်တဲ့အကြောင်းများများကိုဆွေးနွေးတင်ပြမှာဖြစ်ပါတယ်ကျွန်တော်ရဲ့လူခန္ဓာကိုယ်ကအသည်က လေ့ကျင့်လုပ်ငန်းဆောင်တာများစွာကိုလုပ်ဆောင်နေရပါတယ်ကျွန်တော်တို့စားတောက်လိုက်တဲ့အစားအစာများမှာပါဝင်တဲ့အဆိတ်အတောက်များကိုခြေဖြတ်ဖို့အတွက်တဲကျေရည်တွေထုတ်ပေးတာနောက်ပြီးတော့တောင်းဆောင်လိုက်တဲ့ဆေးဝါးတွေကဖြစ်ပေါ်လာတဲ့အဆိတ်အတောက်များကိုခြေဖြတ်ပေးတယ်စတဲ့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေကိုလုပ်ဆောင်နေရပါတယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာအသည်မရှိဘဲနဲ့အသက်ရှင်လို့
ဆိုလို့ရှိရင်အเจ้าရာတစ်ခုခုကြောင့်မလို့စပြီးတော့ပြောင်းလဲသွားရပါတယ်အဲ့ဒီလိုမျိုးပြောင်းလဲလာတဲ့အဆင့်ဆင့်တွေကတော့ပုံမှန်အသေးကနေပြီးတော့နာတာရှည်အသေးရောင်ရမ်းတာကနေစပြီးတော့အသေးချောင်းမဲ့ထိုမတစ်ဆင့်အသေးကင်စာပြောင်းလဲသွားနိုင်ပါတယ်မြန်မာနိုင်ငံမှာအဖြစ်များနေတဲ့အသေးရောင်အတဝါ B ဘိုးနောက်ထပ်အသေးရောင်အတဝါ C ဘိုးနဲ့အရက်ကိုလွန်ကျွန်းစာတောက်သုံးခြင်းထို့အပြင်အစားအစာတွေမှာမြုပ်သီးမိုတက်စတဲ့မိုတက်နေတဲ့အစားအစာတွေမှာပါဝင်တဲ့ A-flower တောက်ဆင်လို့ခေါ်တဲ့အသည်းကိုအစိမ့်တင်စေနိုင်တဲ့ဓာတ်တမျိုးနောက်ပြီးတဲ့အခါကျတော့ကြီးများကိုလွန်ကျွန်စွာစားသုံးခြင်းကြောင့်မလို့အသည်းရောင်ရမ်းမှုကနေအသည်းကင်ဆာပြောင်းသွားတာဖြစ်ပါတယ်။အဲ့ဒီအချက်တွေအပြင်နောက်ထပ်သိရေးမကြီးသေးတဲ့အသည်းကင်ဆာကိုဖြစ်ပွားစေနိုင်တဲ့အကြောင်းအရာတွေရှိပါသေးတယ်။ Primary Biliary Cirrhosis လို့ခေါ်တဲ့သည်းခြေပြွန်ပိတ်ဆို့တာအနေတစ်ဆင့်အသည်းက၆ပြီးတော့အသည်းကင်ဆာပြောင်းသွားနိုင်ပါတယ်။နောက်ထပ် Autoimmune Hepatitis လို့ခေါ်တဲ့မိမိရဲ့ခန္ဓာကိုယ်ကခုခံအားစနစ်ကနေပြီးတော့အသည်းကိုရောင်ရမ်းနာကတစ်ဆင့်နေမှာအသည်းကင်ဆာကိုလည်းပြောင်းသွားစေနိုင်ပါတယ်။ဒါပေမဲ့အရေးကြီးတဲ့ပထမကျွန်မဆွေးနွေးခဲ့တဲ့အကြောင်းအရာတွေဖြစ်တဲ့အသေးရောင်အတဝါ B ဘို C ဘိုးတွေကတော့အဓိကအားဖြင့်အသေးကင်ဆာကိုဖြစ်ပွားစေနိုင်တဲ့အကြောင်းအရာတွေဖြစ်တဲ့အတွက်အားလုံးသိထားပြီးတော့ကာကွယ်ထားဖို့လိုပါတယ်။အသေးရောင်အတဝါ B ဘိုးကတော့ကာကွယ်ဆေးရှိပါတယ်။အသေးရောင်အတဝါ C ဘိုးကတော့ကာကွယ်ဆေးမရှိပါဘူး။ဒါပေမဲ့ကူးစက်ပုံနီလန့်တွေကိုသိထားတယ်ဆိုလို့ရှိရင်အသေးကင်ဆာကိုဖြစ်ပွားမှုကိုကာကွယ်နိုင်မှာဖြစ်ပါတယ်။အသေးရောင်အတဝါ B ဘိုးရော C ဘိုးရောကကူးစက်မှုပုံစံတူပါတယ်သူတို့ကလူရဲ့ခန္ဓာကိုယ်အသေးရောင်အတဝါ B ဘိုးသို့မဟုတ် C ဘိုးယောဂါရှိနေတဲ့သူရဲ့ခန္ဓာကိုယ်မှထွက်တဲ့အရေသို့မဟုတ်သွေးကနေတဆင်ကူးစက်နိုင်တာဖြစ်တဲ့အတွက်အသေးရောင်အတဝါ B ဘိုး C ဘိုးရှိသူနဲ့အတူနေမိသားစုသို့မဟုတ်အိမ်ဆောင်ဘက်တွေကကူးစက်သွားနိုင်ပါတယ်အဲ့ဒီတော့မရှိသေးလို့ရှိရင်ကာကွယ်ဆေးထိုးထားလို့ရပါတယ်ကြည့်ပြီးလို့ရှိလို့ရှိရင်လည်းဒီ B ဘိုး C ဘိုးရှိနေတဲ့သူတွေအနေနဲ့ကုသမှုကိုစောစီးစွာခံယူထားဖို့တင့်ပါတယ်နောက်တစ်ချက်ကတော့အသေးရောင်အတဝါ B ဘိုးရော C ဘိုးရောကတော့ကိုယ်ဝန်ဆောင်မိခင်ကနေတဆင်ကလေးကိုမွေးဖွားတဲ့အချိန်မှာကူးစက်နိုင်တဲ့အတွက်ကိုယ်ဝန်ဆောင်မိခင်လောင်းများအနေနဲ့လည်းဘီဘိုးစီဘိုးရှိထားလို့ရှိရင်ကြိုတင်ပြီးတော့စနစ်တကျကိုယ်ဝန်အနှံပြီးတော့မကူးစက်နိုင်အောင်ကာကွယ်တင့်ပါတယ်အရက်ကိုလွန်ကျွန်စွာနဲ့ကြာမြင့်စွာတောက်သုံးခြင်းကြောင့်မလို့အသေးကင်ဆာဖြစ်ပွားစေနိုင်တာကြောင့်မလို့အရက်ကိုလွန်ကျွန်စွာတောက်သုံးခြင်းကိုလည်းရှောင်ကျဉ်တင့်ပါတယ်နောက်ထပ်ကတော့အစားအစာမှာပါဝင်နေတဲ့မို့အထူးသဖြင့်ကျမတို့မြန်မာလူမျိုးတွေစားတောက်တဲ့ငြိုသီးမိုတက်တွေမှာအေဗလာတောက်ဆင်လို့ခေါ်တဲ့အသေးကင်ဆာဖြစ်စေတဲ့ဓာတ်ပါဝင်တဲ့အတွက်ထိုငြိုသီးမိုတွေကိုလည်းစားသုံးခြင်းမှာရှောင်ကျဉ်တင့်ပါတယ်အစီများတဲ့အစားအစာတွေအကုန်လုံးကိုလည်းရှောင်ကျဉ်တင့်ပါတယ်